လုပ်ငန်းတစ်ခုစဖို့အတွက် finance နဲ့ပတ်သက်ရင်အခြေခံပီလာတိုင်း၃ခုရှိတယ်ပီလာတိုင်း၃ခုရှိတယ်ပီလာတိုင်း၃ခုဆိုတဲ့ net date တွေကတော့ဘာလဲဆိုရင်လုပ်ငန်းမစခင်မှာလိုအပ်တဲ့ capital အရင်းအနှီးတွေကိုဘယ်လိုရယူမလဲဆိုတဲ့ capital resource planning ပေါ့ CRP နဲ့ပတ်သက်ပြီးအစီအစဉ်ဆွဲရတာပေါ့ဒါ first pillar လုပ်ငန်းမစခင်လုပ်ငန်းစနေတဲ့အချိန်မှာတော့အဓိကလုပ်ငန်းကြီးလည်ပတ်နေတာခုနပြောသလိုရှုံးနေသလားမြတ်နေလားဆိုတော့ income statement profit and loss ပြီးတော့မှဘာတွေဝင်ပြီးဘာတွေထွက်နေလဲဆိုတော့ cash flow statement ပေါ့နော်ဆိုတော့အဝင်ထွက် cash flow statement မှာထပ်ခွဲမယ်ဆိုရင်တော့ operation cash flow ရှိတယ် operation နဲ့တုံးလိုက်တဲ့ပတ်စံရှိတယ် outflow ပေါ့ operation တွေပြန်ဝင်လာတဲ့ပတ်စံရှိတယ် inflow ဆိုတော့ flow in flow out ပေါ့ရှိသလိုဒီ investment နဲ့ပတ်သက်ရင် investment တွေထုတ်သုံးလိုက်တဲ့ပတ်စံတွေရှိတယ် outflow investment တွေပြန်ဝင်လာတဲ့ပတ်စံတွေရှိတယ် inflow အဲ့တော့ operation နဲ့ပတ်သက်တဲ့ cash flow ရှိတယ် investing နဲ့ပတ်သက်တဲ့ cash flow ရှိတယ်နောက်တစ်ခုကဘာရှိနိုင်တယ်လဲဆိုတော့ဒီ finance နဲ့ပတ်သက်တဲ့ cash flow ရှိဒါ flow ကြီးသုံးခုပေါ့ဒါ cash flow statement နောက် statement တစ်ခုကတော့နောက်ဆုံး statement တစ်ခုကတော့ကိုတီကိုလုပ်ငန်းတွေလဲပတ်နေတဲ့အချိန်မှာကိုယ့်ရဲ့ပိုင်ဆိုင်မှု assets တွေဟာဘယ်လိုရတာပြီလဲကို assets ဆိုတော့ပိုင်ဆိုင်မှုတွေဘယ်လောက်ရှိတာပြီလဲနောက်ပြီးတော့ liability ဘက်အချမ်းပါဆိုရင်တော့ equity နဲ့ liability ဘက်အချမ်းပါဆိုတော့ဘယ်သူတွေကိုဘာတွေပေးဖို့ရှိတယ်လဲဥပမာဒီ equity ကတော့ဒီ share ရှင်တွေကိုပေးဖို့ကိစ္စတွေရှိမယ်အကျိုးအမြတ်နဲ့ပတ်သက်ပြီးခွဲဝေပေးဖို့ကိစ္စတွေရှိမယ် equity ဘိုင်းကဒါ equity ဘိုင်းပေါ့နော်နောက် liability ဘိုင်းကတော့ bank loan တွေပါတယ်ခြေရတာရှိရင်ပြန်ပြီးတော့ support တွေရှိမယ်ပေါ့နော်အဲ့တော့ပေးဖို့ဆိုတဲ့အချမ်းနဲ့ပိုင်ဆိုင်မှုဆိုတဲ့ asset ဘက်အချမ်းမှာတော့ fixed asset current asset ဆိုတော့ခုနပြောခဲ့ပါလဲဆိုရင်ဒီစက်ရုံတွေမြေတွေအဆောက်အဦတွေနဲ့ပတ်သက်တာတွေ current assets ကတွေလဲပတ်နေတဲ့လုပ်ငန်းနဲ့ပတ်သက်တဲ့ raw material တွေကုန်ကျန်းတွေပေါ့ဒါတွေက balance sheet ဘာတွေပိုင်လာပြီလဲဘယ်သူတွေဘာတွေပေးဖို့ရှိလဲဆိုတော့ assets and liability အချမ်းနဲ့ချမ်းကိုကြည့်တာပေါ့ balance sheet ကိုကြည့်တာပေါ့အဲ့တော့ process state မှာဘာကိုကြည့်လဲဆိုရင်ရှုံးနေသလားညက်နေသလားဆိုတော့ income statement ကိုကြည့်တယ်နောက်တစ်ခုက ticket flow ငွေဝင်ငွေနဲ့ပတ်သက်တဲ့အဝင်အထွက်တွေငွေအဝင်ထွက်ငွေရဲ့စီးဆင်းမှုတွေပေါ့ဒီ flow in flow out စီးဆင်းမှုတွေကိုကြည့်တယ်နောက်တစ်ခုက assets ဘာတွေရှိသားပြီလဲဘယ်သူတွေဘာတွေပေးဖို့ရှိလဲဆိုတော့ assets and liability balance sheet ကိုကြည့်တယ်ပေါ့ဒါ process မှာကြည့်တာပြီးသွားရင်တော့နောက်ဆုံးတက်ပေလာဖြစ်တဲ့ဒီ output state ပေါ့တက်ပေလာမှာတော့ဘာကြည့်လဲဆိုတော့ financial analysis ကိုကြည့်တယ် financial analysis မှာအခြေခံအားဖြင့်တော့ dimension နဲ့မျိုးရှိတယ် horizontally analysis နဲ့ vertically analysis ဆိုတာတော့ကိုယ်လုပ်ငန်းရဲ့ဝင်လာတဲ့ total revenue ရဲ့ရာခိုင်နှုန်းတော်တော်များများဟာဘယ် area တွေကိုစီးဝင်နေတယ်လဲ budget ratio ပေါ့နော်ကိုယ် total revenue ရဲ့ဘယ်လောက်ရာခိုင်နှုန်းတော်တော်များများဘယ်ကဏ္ဍတွေလဲစီးဝင်နေလဲဘယ်ကဏ္ဍတွေလဲဘယ်လောက်ရာခိုင်နှုန်းစီးဝင်နေလဲဆိုတော့ကြည့်တယ် budget ratio အချိုးအစားကိုကြည့်တယ်ဒါက vertically analyze လုပ်တာ horizontally ကတော့မနစ်က January နဲ့ဒီနေ့ January အရာ month by month year by year quarter by quarter comparison နဲ့ကြည့်တာကတော့ဒါကတော့ horizontally analysis ပေါ့အဲ့တော့ finance ကိုကြည့်လိုက်ရင်တော့အခုပြောသွားသလိုပဲပေလာတိုင်း၃ခုရှိမယ် CRP ဆိုတဲ့ capital resource planning ရှိမယ်လိုတဲ့ capital တွေတရားရယူမလဲဘဏ်လားဘဏ်ကားတွေစီရလားဒါမှမဟုတ် share ရှင်တွေခေါ်မလားဆိုတဲ့အပိုင်းရယ်ပြီးတော့လက်ပတ်နေတဲ့အချိန်မှာရှုံးနေသလားမြတ်နေလားဆိုတဲ့ income statement နောက်တစ်ခါကျတော့ဗာလဲဆိုရင် cash flow statement ပြီးတော့ balance sheet ပေါ့နော်နောက်တစ်ခုကကျတော့ပြီးသွားတဲ့အချိန်မှာ financial analysis ဖြစ်တယ် horizontally analysis နဲ့ vertical analysis ဆိုတာ finance ဘိုင်းကိုကြည့်လိုက်တာ